ဟုကိုသားသမီးတွေကိုအော်ငေါက်ဖူးပါသလားကလေးတွေကိုအော်ငေါက်ခြင်းကြောင့်သူတို့ရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလူမှုပိုင်းဆိုင်ရာမှာဘယ်လိုထိခိုက်မှုတွေရှိနိုင်တယ်လဲဆိုတဲ့ဟာကိုဒီဗီဒီယိုထဲမှာမျှဝေပေးချင်တာဖြစ်ပါတယ်မိဘတော်တော်များများကိုကလေးကိုအော်ငေါက်မိတက်ကြတာဘယ်လိုအချိန်မျိုးတွေမှာဆိုလို့ရှိရင်ကိုစိတ်ပင်ပန်းဖြစ်တဲ့အချိန်မျိုးမှာကလေးတွေကတိတ်ပြီးတော့ကြီးကြီးကျယ်ကျယ်မှားတာလည်းမဟုတ်ပဲနဲ့ကိုစိတ်ဆိုးတော့တာထွက်လို့ပဲငေါက်မိတက်ကြတယ်မိဘတော်တော်များများကိုစိတ်ဆိုးလို့အော်ငေါက်တာအဲ့လောက်ထိပဲသိမှာပေါ့ဒါပေမဲ့ကလေးတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလူမှုပိုင်းဆိုင်ရာမှာဘယ်လောက်ထိခိုက်သွားနိုင်တယ်လဲဆိုတာကိုမသိကြဘူးအဲ့လိုမသိချင်းကြောင့်ပဲကိုကလေးကိုအဲ့လိုအော်ငေါက်မိတက်ကြတယ်စိတ်ပိုင်းဆိုင်ရာမှာဘယ်လိုထိခိုက်သွားနိုင်တယ်လဲဆိုလို့ရှိရင်ကလေးတွေကိုအော်ငေါက်ချင်းကြောင့်ကလေးတွေရဲ့စိတ်ထဲမှာစိတ်မသက်မသာမှုတွေစိတ်မလုံခြုံမှုတွေခံစားလာတတ်ပါတယ်စိုးရိမ်မှုတွေမြင့်တက်လာပြီးတော့မှပင်ကြားမှုအပိုင်းမှာအာယုံမဆိုင်နိုင်တာမျိုးဖြစ်လာတတ်တယ်နောက်ပြီးတော့အဲ့လိုမျိုးအော်ငေါက်ချင်းကြောင့်ကလေးတွေကိုယ်တိုင်ကသူတို့ဘယ်လိုထင်သွားနိုင်လဲဆိုတော့တန်ဖိုးမရှိတဲ့သူလို့ထင်သွားတတ်ပါတယ်မိဘတော်တော်များများကိုစိတ်ဆိုးလို့အော်လိုက်တာပဲဘာမှမဖြစ်ဘူးလို့ပဲထင်တတ်ကြတယ်ပေါ့နော်အမှန်ဆိုကလေးတွေရဲ့စိတ်ပိုင်းမှာအဲ့လောက်ထိတောင်ထိခိုက်သွားနိုင်တယ်ပြီးတော့ရုပ်ပိုင်းဆိုင်ရာမှာဘယ်လိုထိခိုက်လာနိုင်လဲဆိုတော့မိဘတွေတော်တော်များများစိတ်ဆိုးတော့တတ်ထွက်လာပြီဆိုလို့ရှိရင်ကလေးတွေကိုအော်မိပြီဆိုလို့ရှိရင်တော့အော်တာနဲ့ပါလဲဆိုတော့လက်ပါလာတယ်အဲ့လိုမျိုးကိုအော်ရင်းနဲ့ကိုကလေးကို physical ပိုင်းဆိုင်ရာမှာပေါ့နော်နာကျင်အောင်လုပ်တယ်ဆိုလို့ရှိရင်ကလေးတွေရဲ့စိတ်ပိုင်းတာမကရုပ်ပိုင်းကိုပါထိခိုက်မှုတွေဖြစ်စေနိုင်ပါတယ်ပြီးတော့လူမှုပိုင်းဆိုင်ရာမှာဘယ်လိုပြဿနာသွားထိခိုက်လဲဆိုလို့ရှိရင်ကလေးတွေကတန်တရာစိတ်တွေရှိလာတတ်တယ်လူမှုဆက်ဆံရေးမှာယုံကြည်မှုတွေအားနည်းလာပြီးတော့မှသူတစ်ပါးနဲ့အတူနေတဲ့အချိန်မှာပေါ့နော်အနေထိုင်မတက်စိတ်ခံစားချက်တွေကိုလည်းမဖွင့်ပြတ်တတ်ပဲဖြစ်လာတတ်တယ်အပေါင်းအသင်းနေတဲ့အခါအလွေတကူဒေါသထွက်တာမျိုးပောက်ကွေးတတ်တာမျိုးဖြစ်လာတတ်တယ်ဒီအချက်တွေကိုကြည့်ခြင်းအပြင်ကလေးတွေရဲ့အော်ငေါက်ခြင်းရဲ့အကျိုးဆက်ကဘယ်လောက်တောင်ဆိုးတယ်လဲဆိုတာကိုမိဘများနားလည်ပြီလို့ထင်ပါတယ်ကိုစိတ်အလိုမကျအော်လိုက်တာပဲဒါမဲ့ကလေးတွေရဲ့စိတ်ထဲမှာအလောက်တောင်ထိခိုက်တာတတ်ပါတယ်နောက်ပိုင်းကျလို့ရှိရင်ကလေးတွေကိုအော်ငေါက်ခြင်းပြုတ်ခြင်းနဲ့ဆိုလို့ရှိရင်တောင်မှကိုစိတ်ထိန်တတ်ဖို့လိုအပ်ပါတယ်ကလေးတွေကိုလည်းမိဘတွေဖြစ်စေခြင်းတဲ့အရာကိုသားသမီးတို့ကိုတေချာလေးရှင်းပြတတ်ဖို့ဆွေးနွေးတတ်ဖို့လိုအပ်ပါတယ်အော်ငေါက်လိုက်တာကပြဿနာဖြေရှင်းနေမဟုတ်ပါဘူးမိဘတွေအော်ငေါက်လိုက်တဲ့အခါကလေးတွေတင်ယူမိသွားတာကမိဘတွေမအော်မချင်းအတန်ဖြင့်ပေးမပြောမချင်းငါဘာမှလုပ်စရာမလိုဘူးလို့ထင်သွားတတ်တယ်ပြီးတော့သူစိတ်အလိုမကျဖြစ်ဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေကိုအော်ငေါက်လို့ရတယ်လို့လည်းထင်သွားတတ်တယ်တခြားလူတွေငါစကားကိုနားထောင်လာအောင်ငါအော်ငေါက်မှအဆင်ပြေမယ်ဆိုတော့အတွေ့မျိုးလည်းရှိလာတတ်တယ်မိဘတော်တော်များများကိုယ်ကလေးကိုကောင်းတာကြီးပဲသင်ပေးတယ်ဒါပေမဲ့ကိုယ်တိုင်ကြလိုက်လို့လားဆိုတော့မလုပ်ဘူးကလေးတွေကမိဘတွေရဲ့ပြောစကားထက်မိဘတွေရဲ့အပြုအမူကနေပို့ပြီးတော့တင်ယူတတ်ကြတယ်ဆိုတာကိုမိဘတွေကိုယ်တိုင်လည်းသတိထားဖို့လိုအပ်ပါတယ်။အော်ငေါက်လိုက်တာဘာပြဿနာရှိလို့လဲဆိုလို့ရှိရင်ခုနပြောတဲ့အတိုင်းပဲကလေးတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလူမှုပိုင်းဆိုင်ရာမှာအများကြီးထိခိုက်တာတွေရှိလာတတ်တယ်။အော်ငေါက်ခြင်းကနေလည်းသူတို့တင်ယူသွားတဲ့အရာကငါစိတ်ဆိုးတော့ထွက်လို့ရှိရင်ပြီးတော့ကိုစိတ်အလိုမကျဖြစ်ကိုဘေးပေါင်းကျမရှိတဲ့လူတွေကိုအော်ငေါက်လို့ရတယ်။အော်ငေါက်တာကပြဿနာဖြေရှင်းတဲ့မျိုးဆိုပြီးတော့ထင်သွားတတ်ကြတယ်။အဲဒါကြောင့်အော်ငေါက်ခြင်းကိုမိဘတွေကိုယ်တိုင်ရှောင်ကျဉ်တတ်ဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းကိုဒီဗီဒီယိုကနေအနေနဲ့မျှဝေပေးချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်